Heavy's been a piano, right? I got a live post, several choose. I have a career pitcher in it.
ดาวก็တော့ไทมิโจไว้ดาโลเปลี่ยนชะเลยเดซิชั่นฮอลแลนด์นี่တော့เพลย์เลยเนาะมาเลยปอซ่าเฮฟวี่สปีนเปลี่ยนแล้วถั่วดาเนี่ยแจ็คปาวาได้นอกมาတော့ဒီဘက်ကကျွန်တော်ရင်ရဲ့ဒဲမေ့တွေကြားထဲမှာแจ็คအင်းနဲ့ပြန်ပြီးတော့เพลย์လိုက်ရတယ်ဒီဘက်ကရိုင်မစ်ရိုင်မစ်လောဝါဆက်ပါတီးတယ်ဗျာဖလစ်ကလီနာအကောင်းဆုံးနေတော့ထပ်ပြီးတော့လုံးပြနေပေါ့ပေါ့ဆာလုံးဝငုံတော့ကြီးထိုင်ပြီးတော့
ကျွန်တော်ကိုနှစ်ပြောက်အောင်ချက်တွေကြမှာတူးမတက်ပြီးတော့မင်းရဲ့အေးရပူပါရိတ်တွေကြမှာပြီးနေပြေးပြီးတော့အကုန်လုံးခေါ်လာခဲ့တဲ့နောက်မှာတမ်းပြီးတော့ရိုင်းမင်းကတော့ကြောက်သွားပြီတော့ဂျက်ကက်စတရိုက်တွေကြမှာပဲအလီဒါပြစ်ချက်တွေပြန်ပြီးတော့မခံနိုင်အောင်ဓာတ်ပါရှော့သွားနေတူးမတက်အမေကဒမ်မေဒီအောက်မှာဒီဘက်မှာလည်း၃ခေါက်ထောင်းတာတော့ဘက်မှာလည်း၅ခေါက်ထောင်းတာလော့ရောဖယ်ကိုနေနဲ့
ဒီကနေ့ကျွန်တော်တို့ရဲ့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